တရားဝင်ဒေသကြီးဖြာဘုံခရာကျိုင်းလက်မြို့နယ်မက်ဆင်ဝကျေးရွာဥဆောင်ကျွားစဉ်ကျောင်းဆရာတော်ဦးတုံတရမှာခုနှစ်သားသမီးများကိုနှစ်စဉ်ဖျားဝဲနေရဟန်းခံရှင်ပြုလူတော်မင်္ဂလာပွဲကျင်းပခြင်းဖြစ်ပါခင်ဗျာကျွားစဉ်ကျောင်းဆရာတော်ဖျားကြီးမှာသူ့ကျေးရွာနေပယ်မှာရှိတယ်ဒါရေးများကိုလည်းတသိန်းအနည်းဆုံးထားပြီးကုညီလျက်ရှိပါတယ်ခင်ဗျာကျွာလမ်းများကိုလည်းအစ်စ်ခင်းနေတာခင်ဗျာပျက်စီးတာများကိုလည်းနှစ်စဉ်ပြုပြင်လျက်ရှိပါသည်ဝါရင်းလေးလာဥပုပ်ရတန်းလူပေကျွေးမွေးလျက်သာသနာပြုနေပါသည်ခင်ဗျာတခုဖျားပွဲနေရဟန်းခံရှင်ပြုလူတော်ပွဲကိုလည်းရေစက်ချတရားတော်များ၄ရက်၄ပါးသံဃာသာကမများအလုံးကိုရေစက်ချတရားတော်များထိတ်ကြားအပ်ပါခင်ဗျာတရားဝင်ဒေသကြီးခါဘုံခရာကျိုင်းလက်မြို့နယ်မက်ဆင်ဝကျေးရွာဥဆောင်ကျွားစဉ်ကျောင်းဆရာတော်ဦးတုံတရမှာခုနှစ်သားသမီးများကိုနှစ်စဉ်ဖျားပွဲနေရဟန်းခံရှင်ပြုလူတော်မင်္ဂလာပွဲကျင်းပခြင်းဖြစ်ပါခင်ဗျာကျွားစဉ်ကျောင်းဆရာတော်ဖျားကြီးမှာသူ့ကျေးရွာနေပယ်မှာရှိတယ်နာရေးများကိုလည်းတသိန်းအနည်းဆုံးထားပြီးကုညီလျက်ရှိပါသည်ခင်ဗျာဇွာလမ်းများကိုလည်းအစ်စ်ခင်းနေတာခင်ပြီးပျက်စီးတာများကိုလည်းနှစ်စဉ်ပြုပြင်လျက်ရှိပါသည်ဝါရင်းလေးလာဥပုပ်ရတန်းလူပေကျွေးမွေးလျက်သာသနာပြုနေပါသည်ခင်ဗျာတခုဖျားပွဲနေရဟန်းခံရှင်ပြုလူတော်ပွဲကိုလည်းရေစက်ချတရားတော်များ၄ရက်၄ရက်တရားဒါကမများအလုံးကိုရေစက်ချတရားတော်များထိတ်ကြားအပ်ပါခင်ဗျာ